ဒီကန်တော်ကြီးမှာသရားအသစ်ပြန်လည်တည်ဆောက်မှုမှာဆိုရင်ကြန့်ရှိနေတဲ့အပိုင်းကိုလာမယ့်အောက်တိုဘာလမှာစတင်ပြီးတော့ဆောင်ရွက်သွားမယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်ကနောဂျီရဲ့သတားသည့်ပြန်လည်တည်ဆောက်မှုအပိုင်းမှာကြန့်ရှိနေတဲ့အပိုင်းတွေကိုတော့2018 2019ဘဏ္ဍာနှစ်အောက်တိုဘာလပိုင်းမှာစတင်ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းပြောကြားထားပါတယ်။ဟုတ်ပါတယ်။ကနောဂျီပန်းချံအတွင်းမှာရှိတဲ့ကမ်ဘတ်လန်သတားက24နှစ်ရှိပြီဖြစ်ပြီးတော့ကမ်ဘတ်လန်သတားအရှိကတော့ပေပေါင်း 6965 ပေကျော်ရှိလျားပြီးတော့တစ်သားသတားဖြစ်ပါတယ်။ပြီးခဲ့တဲ့2019ခုနှစ်ကတစ်သားသတားအရှိကတော့ပေပေါင်း 1300 ကိုအသစ်ပြန်လည်တည်ဆောက်ခဲ့ပြီးတော့ကြန့်ရှိနေတဲ့သတားအဟောင်းပိုင်းကိုတော့လာမယ့် 2018-2019 ဘဏ္ဍာနှစ်အောက်တိုဘာလမှာစတင်ပြန်လည်ပြင်ဆင်မှာဖြစ်တယ်လို့လည်းသိရပါတယ်။မိုးရွာသည့်ကာလမှာကြန့်ရှိနေတဲ့ကန်တော်ကြီးကမ်ဘတ်လန်သတားကတော့တစ်သားသတားဖြစ်တဲ့အတွက်အောက်စားလုပ်သူတွေအပန်းဖြေနားတဲ့သူတွေအတွက်အနည်းရရှိတာကြောင့်ပြန်လည်အဆင်ပြင့်တင်တာတွေဖြစ်တာလည်းဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းရန်ကုန်မြို့တော်စီမင်သာရေးကော်မတီကတာဝန်ရှိသူတွေပြောကြားမှုလို့လည်းအခုလိုပဲတင်ဆက်ပေးလိုက်ရပါတယ်။တစ်သားတရားကတော့ရင်းညှိလဲတက်တာပေါ့ဒီကောင်ကတစ်သားအစားတို့ပလတ်စတစ်ကွန်ပျူတာရင်းညှိလဲမတက်ဘူးရေရှည်လဲခံတယ်။သွားလာတာအများကြီးသွားလာတယ်ဟိုချွတ်ချွတ်မွေ့ရှိချော်တာတို့ဘာလို့မရှိရတဲ့အဲဒီကန်တော်ကြီးတဲ့မှာလက်ကျင်ကန်လာရှောက်တဲ့လူတွေကျမ်းမာရေးအတွက်လုတ်တဲ့လူတွေအတွက်အများကြီးအဆင်ပြေပါလားကန်တော်ကြီးပန်းချံအတွင်းမှာရှိတဲ့ကံဘက်လန်သတားပြင်ဆင်မှုကိုအခြေအနေဆိုရင်တော့ဒီပြီးခဲ့တဲ့2019ခုနှစ်အတွင်းမှာတော့ပေပေါင်း1300ကျော်ကိုအပြည့်အစုံဆောင်ရွက်ထားနိုင်ခဲ့တာလည်းဖြစ်ပါတယ်အခုပြန်လည်ပြီးတော့အဆင်မြင့်တယ်မဲ့သတားဟာဆိုရင်တော့အောက်ခြေသစ်တိုင်တွေအစားပေါ်တော့ကွန်ကရစ်တိုင်တွေကိုအစားထိုးအသုံးပြုသွားမှာဖြစ်ပြီးတော့ရေပြင်ကနေဆိုရင်တော့လေးလက်မအကွာမှာရှိတယ်လို့လည်းသိထားရပါတယ်ရှင်